Hello Mingla ya chin wa ro Nobel ba ya di video ma ro chin taw ngai chin aw go PUBG Mobile ba ka ni mne dong ga event ate ta khu thwet shi thar shi ba de fan art contest so yima event me phit ba de ya di event ma ngai chin aw ni ne UC da bya da cha ma thong si ya ma lo ba u cancel me le de poun san event me phit ba de kan kaung ne so yina ngai chin aw outfit ta the paw ya wo song ta the o free apan ya shi ma phit ba de naw ta khu ga ngai chin aw ni head gear ro le free apan ya shi ma phit ba de naw song kan ma kaung so yin naw ngai chin aw ni di ma chaw time limit of fin ne ta cha reward de o ya shi ma be phit ba de ဗျာဒီအီဗန့်နဲ့ပတ်သက်ရင်မှကျွန်တော်ဒီဗီဒီယိုမှာတကယ်ကျွန်တော်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျ။ကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ Impressive.โอเคဒါဆိုကြောပထမအပူဆုံးတကယ်ကျွန်တော်တို့ညဘက်ချမ်း event section မှာကြည့်မယ်ဆိုရင် explore the runic wall ဆိုရင်မှာ event ရှိပါတယ်ဒီ event နဲ့ဝင်ပေးပါဗျနောက်ဆုံးမှာကျွန်တော်ဒီမှာကြည့်မယ်ဆိုရင် event အသင်းနှစ်ခုထွက်ရှိထားတာရှိပါတယ် fan art contest နဲ့ cover contest ပဲဖြစ်ပါတယ်ဗျဒီ event နှစ်ခုကတူတူပဲဖြစ်ပါတယ်တကယ်ကျွန်တော်တို့ကြိုက်တဲ့ထဲဝင်လို့ရပါတယ်ဗျကျွန်တော်ကတော့ပထမတစ်ခု fan art contest တဲ့ဝင်လိုက်ပါမယ်ဗျဒီ interface ကိုတွေ့မြင်ရမှာဖြစ်ပါတယ် welcome fortune power ဆိုပြီးမှပေါ့ဗျဒီလိုမှကျွန်တော် question mark မှာနှိမ့်လိုက်မယ်ဆိုရင်ဒီ event နဲ့ပတ်သက်ပြီးစီးမျဉ်းစည်းကမ်းတွေဖော်ပြပေးထားတာရှိပါတယ်တကယ်ကျွန်တော်တို့ညဖတ်လို့ရပါတယ်ဗျကျွန်တော်ဖတ်ပြီးသွားပြီဆိုတော့တကယ်ချင်းတို့လုံးဝအလွယ်ကူဆုံးအယိုးရှင်ဆုံးနည်းလမ်းနဲ့ကျွန်တော်ရှင်းပြပါမယ်ဗျာဒီ event ကိုကြည့်မယ်ဆိုရင်တော့ February 1ရက်ဒီမှာကျွန်တော်မနေ့ကနေစပြီးမှလကုန်ကျွန်တော် February 28ရက်အထိသွားမှာပဲဖြစ်ပါတယ်ဗျာဒီမှာတကယ်ချင်းတို့လည်းမလုပ်ဖို့လိုလဲဆိုတော့အမြဲတမ်းကျွန်တော်ဒီမှာ line မှာ login လုပ်ရမှာဖြစ်ပါတယ်ဒါဆိုတည်းကျွန်တော် voting ticket ပေါ့ဗျာ mail လမ်းမနှစ်ခုရရှိမှာဖြစ်ပါတယ်နောက်တစ်ခုကတကယ်ချင်းတို့ဒီမှာကျွန်တော် share လုပ်တယ်ဆိုရင်လည်းထပ်ပြီးမှကျွန်တော် voting ticket တည်းကျွန်တော် mail လမ်းမနှစ်ဆောင်ကိုရရှိမှာပဲဖြစ်ပါတယ်ဗျာတစ်ရက်ကိုတကယ်ချင်းတို့အနေနဲ့ voting ticket တည်းကျွန်တော် mail လမ်းမ၄ဆောင်ကိုရရှိမှာဖြစ်ပါတယ်ဒါဆိုကျွန်တော်ဒီကနေ့တစ်ချက်လောက်ထွက်ကြည့်ကြည့်ရအောင်ဗျာဒီမှာကျွန်တော်နောက်တစ်ခုကပါရှိလဲဆိုတော့ညဘက်ချမ်းမှာကြည့်မယ်ဆိုရင် 100% reward ဆိုပြီးမှအဝိုင်းထဲမှာဒီမှာကျွန်တော် outfit တွေပါတွေဖော်ပြပေးထားရှိပါတယ်တကယ်ချင်းတော့အနေနဲ့အထဲဝင်လိုက်ပါဗျာဒီလို interface ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင် lucky draw ပဲဖြစ်ပါတယ်ဗျာတကယ်ချင်းတော့အနေနဲ့ဒီမှာကြည့်မယ်ဆိုဒီရဲ့ဝတ်စုံပေါ့ဗျာကြည့်လို့တော့မရပါဘူးဝတ်စုံကတော့ကျွန်တော် permanent ရရှိမှာဖြစ်ပါတယ်ဒီရဲ့ကျွန်တော် head gear လည်း permanent ရရှိမှာဖြစ်ပါတယ် cancel မဲ့လေးအမှာပဲဖြစ်ပါတယ်ဗျာကံကောင်းနေဆိုရင်တော့ permanent အပိုင်ရရှိမှာဖြစ်ပါတယ်ခံမကောင်းဆိုရင်တော့ BP နဲ့ဒီရဲ့ကျွန်တော်ဝတ်စုံနဲ့ time limit ဒီမှာကျွန်တော်3ရက်အတွက်ဒါမှမဟုတ်15ရက်အတွက်ရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာတကယ်ကျွန်တော်တွေ lucky draw လေးရမှာဖြစ်ပါတယ် cancel မဲ့လေးရမှာဖြစ်ပါတယ်လက်ရှိကျွန်တော်မှာကြည့်မယ်ဆိုရင်တော့ဒီရက်ကျွန်တော် ticket တစ်ခုမှမရှိတော့လဲလို့မရပါဘူး okay ဒါဆိုတကယ်ကျွန်တော်တွေဒီရက် ticket တွေပေါ့ဗျာ cancel မဲ့လေးပို့တော့ ticket တွေကိုဘယ်ကနေရရှိမလဲဆိုတော့တကယ်ကျွန်တော်တွေအောက်မှာလာပါအောက်မှာလာမယ်ဆိုရင် poster တွေအများကြီးတွေးမြင်ရမှာဖြစ်ပါတယ်ကိုကြိုက်တဲ့ poster ကိုတကယ်ကျွန်တော်ဒီကနေကျွန်တော် vote ဆိုတာလုံးလို့ရတာပဲဖြစ်ပါတယ်ဗျာဆိုကြပါစို့ဗျာကျွန်တော်ပထမတစ်ခုကိုကြိုက်တယ်ဆိုရင် vote ဆိုတာလုံးလိုက်ပါနောက်တစ်ခါကြိုက်တယ်ဆိုရင်ဒီကနေကျွန်တော် vote ဆိုတာလုံးလို့ရပါတယ်ဗျာဒီမှာကျွန်တော်နောက်တစ်ခုကတကယ်ကျွန်တော်တွေအနေနဲ့ share လုပ်ပြီးမှလည်း vote ticket နှစ်ခုရရှိမှာဖြစ်ပါတယ်ဘယ်လို share လုပ်ရမလဲဆိုတော့ညာဘက်အချမ်းကျွန်တော်ဒီရဲ့အဝိုင်းပေါ့ဗျာ outfit မှာနှိပ်လိုက်ပါအဲ့ဒါပြင်ကျွန်တော်ဒီထိပ်မှာ share ဆိုတာရှိပါတယ်ဗျာအမှနှိပ်လိုက်ပါဒီလိုပုံစံတကယ်ချင်းတို့နေကြိုက်တဲ့နေရာမှာ share လုပ်လို့ရပါတယ်အဲ့လိုပုံစံနဲ့တကယ်ချင်းတို့နေ voting ticket နှစ်ခုကိုထပ်ရရှိမှာပဲဖြစ်ပါတယ်ဗျာလက်ရှိကျွန်တော်ကတော့မ share တော့ပါဘူးဒါဆိုကျွန်တော်မှလက်ရှိကျွန်တော် voting ticket နှစ်ခုရှိပါတယ်ဗျာအဲ့ဒါနဲ့ကျွန်တော်တစ်ချက်လောက် cancel မဲ့လေးကြီးကြီးရအောင်ဗျာ fan art contest တဲ့ကျွန်တော်ဝင်လိုက်ပါမယ်ပြီးတော့ညာဘက်အချမ်းပေါ့ဗျာဒီမှာကျွန်တော် 100% reward ထဲဝင်လိုက်ပါမယ်ဒါဆိုတကယ်ချင်းအားလုံးပဲမြင်တဲ့အတိုင်း lucky draw ဆိုရင်မှကျွန်တော်မှလက်ရှိဒီရဲ့ကျွန်တော် ticket နှစ်ခုရှိတော့ကျွန်တော်နှစ်ခါလဲလို့ရည်ပဲဖြစ်ပါတယ်ဗျဒီလိုပုံစံကျွန်တော် cancel မဲ့လေးရမှာဖြစ်ပါတယ်ကံကောင်းနေဆိုရင်တော့ကျွန်တော်ပြောတဲ့အတိုင်းပဲဟိုနာဒီရဲ့ကျွန်တော် outfit ကိုပေါ့ဗျာအပိုင်းရရှိမှာပဲဖြစ်ပါတယ်ဗျကျွန်တော်တော့ကံမကောင်းပါဘူး BPO ရရှိဖြစ်ပါတယ်ထက်တစ်ခါလဲ BPO ရရှိသွားရည်ပဲဖြစ်ပါတယ်ဗျဒီလိုပုံစံတကယ်ချင်းတော့နေဒီရဲ့ကျွန်တော် event နဲ့မှာအမြဲတမ်း login ဝင်မှာ ticket နှစ်ခုရရှိမှာဖြစ်ပါတယ် share လုပ်တယ်ဆိုရင် ticket နှစ်ခုပေါ့ဗျာကျွန်တော်ကတော့ share မလုပ်လိုက်ဘူးဆိုတော့ ticket ထက်နှစ်ခုကျွန်တော်မရရှိပါဘူးတကယ်ချင်းတော့နေ share ပါလုပ်တယ်ဆိုရင် ticket နှစ်ခုတစ်ရက်ကို၄ခုရရှိမှာဖြစ်ပါတယ်၄ခါလာရင်မှကျွန်တော်ဒီမှာအမြဲတမ်း28အနေနဲ့ဒီကံဆက်မဲလှည့်သွားပါဒီလိုမှတကယ်ချင်းတော့အနေနဲ့ဒီချော outfit ကိုအပိုင်ရရှိဖို့လုံးဝအခွင့်လန်းများပါတယ်ဗျဒါဆိုတကယ်ချင်းအားလုံးတွေဒီ event နဲ့ပတ်သက်ရင်မှတော်တော်လေးကိုနားလည်သဘောပေါက်သွားရလို့ကျွန်တော်မျှော်လင့်ပါတယ်ဗျဒီလိုမှကျွန်တော်ရရှိထားတဲ့ item တွေတကယ်ချင်းတော့ဒီချော mail မှာလာပြီး collect လုပ်ရမှာဖြစ်ပါတယ် collect ဆိုတာနှိပ်ပေးလိုက်ပါဒီကနေ့တကယ်ချင်းတော့အနေနဲ့ခုနကျွန်တော်ရရှိထားတဲ့ reward တွေဒီကနေ့ယူလို့ရတာပဲဖြစ်ပါတယ်ဗျ okay ဒါဆိုတကယ်ချင်းအားလုံးတွေကျွန်တော်အခုဖော်ပြပေးလိုက်တယ်ဒီချော explore the unique wall ရဒီမှာကြည့်မယ်ဆိုရင် fan art contest event နဲ့ပတ်သက်ပြီးတော်တော်လေးကိုနားလည်သဘောပေါက်သွားရည်လို့ကျွန်တော်မျှော်လင့်ပါတယ်ဗျ။ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။တကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျ။အခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးဝင်ကျေးဇူးတင်ရှိပါတယ်ဗျ။